Hello. ဒီဗီဒီယိုထဲမှာတော့ဒါက under eye filler ထိုးတာနဲ့ပတ်သက်ပြီးတော့ပြောပြပေးမယ်။ under eye ဆိုတာကဒီမျက်လုံးအောက်ပေါ့နော်။ဒီလားဒီနားလေးတွေခြိုက်တာ။တချို့လဲမျိုးရိုးချောင်းမလို့ခြိုက်တာ။တချို့လဲအသက်ရလာလို့ခြိုက်လာတဲ့ဟာမျိုးပေါ့နော်။အဲ့လိုနေရာမျိုးဒီနားလေးကိုပြုပြင်မယ်ပေါ့နော်။ဖောင်ဖောင်လေးဖြစ်အောင်လုပ်မယ်ဆိုဘာလုပ်လို့ရလဲဆိုတော့ dermal filler ဆိုတဲ့ဟာဖြည့်လို့ရပါတယ်။အဲ့တော့ dermal filler ဖြည့်မယ်ဆိုလို့ရှိရင်အရေးကြီးတာတစ်ခုကတကယ်နားလက်တကြွနဲ့ဆရာဝန်စီမှာလောက်တာအကောင်းဆုံးပေါ့နော်။မဟုတ်လို့ရှိရင်အန္တရာယ်များတယ်။မျက်လုံးတစ်ဝိုက်ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်။ဖြည့်ပြီးသွားရင်သူကဘယ်လိုနေမလဲဆိုတော့တနှစ်တနှစ်ကျော်လောက်ထိတော့ခံတယ်ဒီ under eye ဖြည့်ထားတဲ့ဟာပေါ့နော်။နောက်ပိုင်းကျလို့ရှိရင်တော့သူကသူခဏကိုယ်တည်းမှပျော်ဝင်သွားပြီးတော့မှတချို့လည်းလုံးဝမရှိတော့ဘူးတနှစ်ကျော်လောက်ကြာရင်ပြန်ပြီးလုပ်ရတယ်ပေါ့နော်တချို့ကျတော့လည်းနည်းနည်းပပကြံတတ်တယ်ကြံလို့ကိုကမညီတော့လို့တိတ်ပြီးမကြိုက်တော့ဘူးဆိုလို့ရှိရင်လည်းပြန်ပြီးတော့မှလက်ကြံကိုဖြော်လိုက်ပြီးတော့မှအသစ်ပြန်ထိုးလို့လည်းရတယ်ပေါ့နော်ဒါ under eye ဖြစ်လာရဲ့ဒါ process နဲ့သူရဲ့ဟိုဟာဖြစ်တဲ့ဟာကိုပြောပြတာနောက်တစ်ခုကပါရှိမလဲနာကျင်မှုပေါ့နော်အနိုင်ဖင်လာပြောရလို့ရှင်ရင်သူကဥရားစရာတော့ကောင်းတယ်ညလုံးအောက်တဲတဲကိုထိုးရတာဖြစ်တဲ့အတွက်တချို့တွေအဲ့နဲ့ထိုးတာကိုတည်တယ်ပေါ့နော်ဒါပေမဲ့နာကျင်မှုကတော့တော်တော်ကိုနည်းတယ်ပေါ့နော်အရန်ကြီးကိုနာကျင်ပြီးတော့မခံမရမ်းနိုင်အောင်ဖြစ်တာမျိုးမရှိဘူးထုံစည်းလဲလိမ့်နေပြီးလို့ရှင်ထိုးတဲ့ထဲမှာလဲထုံစည်းကပါတယ်ပေါ့နော်အဲ့တော့အနိုင်ဖင်လာကအဲ့လောက်ကြီးနာကျင်မှုမရှိဘူးနောက်တစ်ခုကကြတော့ down time ပေါ့နော်ကြာတဲ့အချိန်မလှတာမလှပဲနဲ့နေရတာဘယ်တော့ကြာလဲဆိုတာတစ်ခုရှိတယ်ကိုကမျက်တွင်းခြိုက်နေလို့ပွဲတက်စရာရှိလို့မနှက်ဖြန်လို့သွားမယ်တပတ်ခါလို့သွားမယ်ဆိုပြီးတော့ချက်ချင်းလာလို့လာထိုးပြီးတော့မှလှသွားတာမျိုးတော့မဟုတ်ဘူးအနည်းဆုံးနှစ်ပတ်လောက်အချိန်ပေးရတယ်ပေါ့လို့ဆိုတော့တချို့တွေမှာညလုံးအောက်ကသွေးကြောတွေများတဲ့အတွက်ညိုနိုင်နေစိမ့်နိုင်နေမင်းနိုင်နေတပီလို့ရှင်အသားမကြသေးတာတွေရှိတယ်ပေါ့နော်ချက်ချင်းကြီးထိုးပြီးရနဲ့တန်းပြီးတော့အဆင်ပြေသွားတာမျိုးမဟုတ်ဘူးအဲ့တော့ down time ကတော့သူကနေသူရှိတယ်နှစ်ပတ်တန်ဒီသုံးပတ်တန်ဒီအချိန်ပေးရတယ်အဲ့တော့ကိုကသွားကြလာကြရှိလို့ရှင်ဂျိုပြီးတော့တလားလောက်ပေါ့နော်တလားလောက်ဂျိုပြီးတော့လှုပ်ထားအဲ့ဒါမှအညိုမဲတွေဆွဲရဲဆိုလို့ရှင်လဲကိုပွဲသွားစရာပွဲတက်စရာရှိတဲ့အချိန်မှာ ready ဖြစ်နေမှာပေါ့နော်အဲ့တော့ down time ကတော့သူကသူရှိတယ်ထိုးပြီးပြီးချင်းမှာတော့တည်တာတယ်ဒါပေမဲ့အဟာနောက်ဆုံး result မဟုတ်သေးဘူးပေါ့နော်အချိန်တစ်ခုပြန်ပြီးတော့ယူရပါတယ်ဒါက anion filler နဲ့ပတ်သက်ပြီးတော့မှတော်တော်အမင်းများတဲ့ဟာတွေဟိုတည်ချင်တဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေပြပြတာပါ